တွေပါလဲဆိုတော့ပြည့်တဲ့ကြီးတယ်ပေါ့နော်အော်လိုက်ပြီးဆုံးတော့ဟာဘာလိုက်ရေရာဇာဘောပြိဘောကရေအောင်တဲ့သူရေချွေးစင်းမင်းချွေးစင်းဘယ်လိုဖြစ်ရလဲ3မှတ်ဟိုဘက်ကနံပါတ်3မှတ်နံပါတ်စုစုပေါင်း10ခုရှာခိုင်းပြီဆိုတော့5ခုပြီးတော့ရေနော်တေချာနားတော့မယ်နော်နောက်တဲ့ပစ္စည်းတစ်ခုထပ်ပြီးရှာခိုင်းမယ်အဲ့ဒီပစ္စည်းကိုရအောင်ရှာပြီနော်လက်ကမ်းပေါ်ကနှစ်ထည့်ဒီကြမှာတော့ပြီးလို့ရှိရင်ဘယ်သူပြရမှာမသိဘူးနော်3မှတ်မှတ်သူဆိုရင်လက်ခုပ်တဲ့အချိန်နဲ့အားပေးပါခင်ဗျာနောက်ထပ်တစ်ခုရှာခိုင်းခြင်းပါတယ်ရီးစား3ယောက်တစ်ကြိမ်နဲ့ထားတဲ့ကောင်မလေးတစ်ယောက်ဒီမှာတာဝါရီနော်ဘယ်သူလဲရီးစားတော့တယ်ပြန်နေတာတိတ်ကြိုပြလိုက်တော့ရီးစားတော့ထားတဲ့ကောင်မလေးတစ်ကြိမ်နဲ့ထားတယ်မပြောနဲ့ရှုံးပါနော်ဟုတ်တယ်နော်မပြောနဲ့ရှုံးပါနော်အာကာဟုတ်ပြီနောက်ပြီးတော့ပြောပါလက်ရှိရည်စားလေးထည့်ပြောလို့ရပါတယ်စိတ်မဆိုးပါဘူးနော်အာကာရဲ့ဝေဖြွေနောက်ပြီးတော့ဟိုကအန်ဒီတာစင်တော့3ခုအေးစေးရွတ်လိုက်တယ်နော်ဖြည့်ပြီးအောင်တော့ရတာပြောလိုက်ပြောရနော်ဟုတ်ပြီဒီဘက်ကဘယ်လိုဖြစ်သွားပြီလဲ4မှတ်ဒီဘက်က3မှတ်နောက်တစ်ခုထပ်ပြီးရှာပေးခြင်းပါတယ်သပင်ဖြူ3ချောင်းဒီဆိုရတော့အချောင်းစုံနေတာပြုတ်တဲ့အစင်းမွေဘူးဒီဘက်ပြည့်တယ်နော်အားသူတို့ဘယ်နှမဖြစ်သွားပြီလဲ4မှတ်ဖြစ်သွားပြီလက်ကုပ်လေးတီးရပြောညီမလေးမရှာနဲ့တော့နိုင်ကျင်တော့အသေးရှာပေးရမယ်နောက်တစ်ခုရှာခိုင်းပေးပါမယ်ခြေသုံးဝင်း5ပေဘာပဲကြည့်လိုက်ကျောင်းသားလေးဖြစ်ပြီးကိုချစ်တယ်လို့ကိုဆွေးလို့တော့ဘာပဲကြည့်ပါအောက်ဆင်းနေတယ်နော်မဲ့4မှတ်ရောက်ရင်လက်ကုပ်လေးတီးအားပေးပါဦးနော်အဲ့ဆိုဒီဘက်က group ရေအခုဘယ်နှမှတ်ဖြစ်သွားလဲ5မှတ်ဒီဘက်က group ကြီးက4မှတ်နောက်တစ်ခုရှာခိုင်းပါမယ်ဘောင်းမိတစ်ထည်ကျွန်တော်ထင်တယ်တကယ်တော့ဘောင်းမိရှာခိုင်းတာမိန်းကလေးတွေစောနေတယ်ဖြစ်တယ်နော်ဒါမှလည်းဘာလို့ပြောလားပြောကြတယ်မလို့တော့ချုံနေတာဟာလားအခုမတက်တာပြီးကြောက်အောင်ဘယ်သူလဲမသိဘယ်ရောက်တော့ပြီလဲအခါနေအဲ့လိုဇာတ်လေးသိပြီနော်မလို့ပါဘူးနောက်တော့ပါနော်အခုဘယ်နှမချတာလဲပြောကြဟုတ်လေ6မှန်ဘုဘက4မှတ်6မှတ်4မှတ်နော်6မှတ်4မှတ်ဆိုတော့6မှတ်ရတဲ့အဖွဲ့ကိုကျွန်တော်လက်ဆောင်ပြလိုက်မယ်နော်လက်ကုပ်တဲ့အချိန်နဲ့အားပြီးတော့ခင်ဗျာဘောင်းမိမှာတာသွားနော်အရသာ3မျိုးကိုရောင်းချပေးတာပဲဖြစ်ပါတယ်ချက်ပါကတိရတာနောက်ပြီးတော့ပူဆက်ရှင်းရရရတာဥဒိုစီဖူးစပိုက်စီရတာဖြစ်ပါတယ်ဘယ်လိုလဲကစားတော့ပြောရင်တော့ညီမလေးရောပြောညီမလေးရောဘယ်သူပို့ပြီးရှာနေတယ်ကျွန်တော်ထက်ရှာခိုင်းလို့ရှိသေးတယ်10မျိုးအပြည့်တော့ပြေးလိုက်ရအောင်နော်ရဲတဲ့ထပ်ဆုံးလေနော်
ကနောင်ရှင်းဖြစ်ပါတယ်ကျွန်တော်တို့ဒီလိုကစားလေးတွေကိုပြည့်ပြည့်ပြောလို့အမှတ်တရကစားပြဖြစ်ပါတယ်ညီမလေးတို့ကျေးဇူးတင်ပါတယ်နှက်ခမ်းတွေကိုပြိသက်ကြီးရအောင်ဆွဲပေးရမယ်ဟုတ်ပြီနော်ပြိသက်ကြီးရအောင်ဆွဲပေးနိုင်တယ်လူပြိသက်ကြီးဆုံးဖြတ်ပေးဘယ်သူကအကောင်းဆုံးလဲဆိုတာအဲ့ဒီပြောစုပေးမယ်နော်ဟုတ်ပြီနော်လက်တော့လေးတီးအားပေးပါဦးကြားရနော်ကျွန်တော်တို့စီရှိပါမလဲငါမရှိဖြစ်ဆိုင်ကမိုက်ခင်မီလို့လားရတဲ့ရှင်းရှင်းနေဆိုင်နော်ဒီတိုင်းတမလေးမှာစိတ်ကြိုက်ဆိုနေတာနော်ကျိုးရင်ရောရမယ်နော်အဲ့ဒါကျွန်တော်ကို9000ဝေးရတယ်အခြေတမလေးကြံနေနော်အသေးလေးလို့နော်ကြားပြီနော်စိတ်ကြိုက်ပြီနော်မနေ့တည်းပါကြားပြီနော်မနေ့တည်းပါနော်ဘယ်လိုနေလဲညီမလေးပြောပါတယ်တို့ရအောင်လို့ဒီမော်ဒယ်လေးလို့ကောက်ဝတ်တစ်ခေါက်လောက်စီရှောက်ခိုင်းနိုင်မယ်ဟုတ်ပြီနော်အခုကဘာသာနဲ့ဒီလုံးလေးဖွင့်ပြပါညီလေးရှင်းလေးမှတစ်ခေါက်ရှောက်မယ်ပြီးပြန်လာမယ်နော်ကြားရနော်ညီလေးနာမည်ဘယ်သူလဲကိုထွေးပြိသက်ကြီးကိုအခုလမ်းလျှောက်ပြီးပြောပြမှာတော့ကျွန်တော်တို့စူပါမော်ဒယ်ကိုထွေးဖြစ်ပါတယ်လမ်းလျှောက်ပြပါလက်ကုပ်တယ်လေးနဲ့အားပေးပါခင်ဗျာဆက်လက်ပြီးတော့စူပါမော်ဒယ်ဝင်ဖြိုးဟန်နေပြီးတော့လမ်းလျှောက်ပြောပြပြီးမှာဖြစ်ပါတယ်လက်ကုပ်လေးတီးပေးလိုက်ပါတော့ဒါနန်ကင်းစရာမတွေ့လို့နန်ကင်းစရာကအလေးခံတဲ့အမှတယောက်လျှောက်ပြီးပါနော်အခုတယောက်ပြောတာမတွေ့လို့လျှောက်ပြီးပါနော်လက်ကုပ်လေးတီးအားပြီးပါနော်အိုင်ဒီလေးနဲ့လျှောက်မှတ်ဖို့ရပါလားဟုတ်ပြီတော့ဆိုလို့လာမယ်နော်ကျွန်တော်ပြည့်တဲ့ကြုံနေတယ်ဘယ်သူ့ကိုတစ်ပေးရမယ်ဘယ်သူ့ကိုနှစ်သိမ့်စုပေးရမယ်ဆိုတော့ပြည့်တဲ့ကြီးဖြစ်ပြီးပါနော်1 2 3နံပါတ်3မှာဘယ်သူ့ကိုပေးရမလဲတေချာလေးပြောပြပါဒီဆိုရင်လက်ကုပ်တက်နေအားပေးပါ2ဆိုရင်လက်ကုပ်တက်နေအားပေးပါ3ဆိုရင်လက်ကုပ်တက်နေအားပေးပါအဲ့ဒါနှစ်ကပူကျဲတယ်ဆိုတော့နှစ်ကိုပေးလိုက်မယ်သဘောတည်းလက်ကုပ်တက်ကျင်းနေအားပေးပါဘာလို့အကယ်ဒမီရပါလဲဆိုတော့တစ်ခေါက်ထပ်ပြီးလမ်းလျှောက်ပြကျွန်တော်လည်းကြည့်ကြည့်တယ်အဲ့ဒီဝေးရှော့ရင်ခုလာလို့မလို့မန်နေဂျာနဲ့ပြဿနာတက်မှာခင်ဗျာမန်နေဂျာပြောလိုက်တာအင်ဂျင်တစ်ထည်စီလက်ဆောင်ပေးပါဖြစ်ပါတယ်လက်ကုပ်လေးတီးအားပေးပါဦးလိမ့်ပြီးတဲ့ဒီမှာလေးလေးပြီးမှဖြစ်ပါတယ်ကျွန်တော်နောက်ပွဲဆက်ဆော့မယ်နော်အဲ့ကြလာခဲ့နော်မ
မင်္ဂလာပါညီမလေးမင်္ဂလာပါကိုနားလေးကိုစိုင်နာမည်မိတ်ဆက်ပေးပါဦးဆွေစင်မေးပါရှင်ဟာရောက်တာဟိုရေတန်းစက်တွေရောင်းတာပါရှင်ညီမရေတန်းရဲ့အားသာခြင်းအားနည်းခြင်းပြောပါဦးဟုတ်ကဲ့ဒါဆိုလို့ရှိရင်အခုသမီးတို့ဒီဟို showroom မှာပေါ့နော် promotion ပေးထားတဲ့ဆက်ပါသူကရေးစေးစစ်9ဆင့်ပါပါတယ်ပိုးသက်တဲ့ဆင့်နောက်ဆုံးပေါ့နော်နာနိုဆေးဝါဆိုတာပါထည့်ပေးထားပါတယ်သူက2,450,000မှာ24 hour တော့85ကလန်ထွက်ပေးပါတယ်ရှင်ဟုတ်ကဲ့ပါဘယ်နှမျိုးစားတော့ရှိ
ရှိပါတယ်ရှင်ဆက်တရတော့သမီးတို့ဒါဆိုနာနိုစီပဲပါတဲ့အဆင်ပေါ့ဒါဆိုလို့ရှိရင်ရိုးရိုးအဆင်ပေါ့2,300,000မှာသမီးတို့ရန်ကုန်မြို့ရင်းဆိုလို့ရှိရင် illustration ပြီးပေါ့လာတော့တက်ဆင်ပေးပါတယ်ရှင်ဟုတ် ကိုစက်ကြီးရအောင် ဒီဆက်ကြီးတွေကကြာသူကပေါ့ဟိုပါပေါ့နော်အများနဲ့သက်ဆိုင်တဲ့နေရာတွေမှာပို့ပြီးအဆင်ပြေပါတယ်ဆေးရုံဆေးပေးကန်းတွေတော့ပြီးဖုန်းကြီးကျောင်းတွေမှာပို့ပြီးတင့်တော်ပါတယ်ဟုတ်ကဲ့ ဒီစက်ကြီးရအောင် အားရကြတော့သူက computer system ပါတာပါသူကအတွင်းထဲမှာ audio system ထည့်ပေးထားပါတယ်ဟုတ်ကဲ့ ဒီစက်ကြီးကြတော့ သူကကြတော့ဒါမျိုးအိမ်သုံးဆက်တွေကိုသူကအတွင်းထဲမှာထည့်ထားတာပါဒီကတော့ steel တန်နဲ့ပေါ့နော်ဒီကတစ်ခုလုံးအဲ့လိုမျိုးအဆင်ပြေရပေါ့နော်ဘယ်နေရာမှာပဲထားတာဒါမျိုးလေးတီထွင်ပေးထားတာပါ ရောင်းစစ်ဘယ်လောက်ရှိ သူက9သိန်းပါရှင်ဟုတ် ငါဆက်သွယ်မှာဘယ်မှာဆက်သွယ်ဆွေးဆွေး တမလို့ဆွေးမယ်ဆိုလို့ရှိရင်ကိုလန်းနဲ့ model လန်းကြပါမဟာဗန္ဓုလလန်းအမက်က836ပါ တော့ပြပမှာလား ဟုတ်ကဲ့ဒါတွေကထိုင်ဝမ်ပစ္စည်းတွေပါတမလို့စီမှာရှိရဲ့ဟို fitter တစ်လုံးအမှစာအကုန်လုံးဟိုထိုင်ဝမ်ရပဲသွင်းတာပါရှင်ဟုတ်ကဲ့ ကျေးဇူးပါနော် ကျေးဇူးတင်ပါတယ်ရှင် မင်္ဂလာပါညီမလေး မင်္ဂလာပါကို ငါတို့ဆိုင်နာမည်လေးနဲ့ငါတို့ရောင်းဝယ်တဲ့ပစ္စည်းမိတ်ဆက်ပေးပါဦး တမီးတို့စိုင်းနာမည်စိုင်းဟိုကုမ္ပဏီနာမည်ကကျတော့ Snowflake ပါ Snowflake ကုမ္ပဏီပါဒီပစ္စည်းတွေကဆိုလို့ရှိရင် Anglin အမှတ်တစိမ့်နဲ့ပေါ့နော်တမီးတို့စက်ပြားကြီးအဝတ်လျှော်စက်ပြားကြီးရှိတယ်ပကံဆေးစက်ပြားကြီးရှိတယ်အစွန်းချွတ်ဆေးကြီးရှိတယ်နောက်ပြီး toilet cleaner bathroom cleaner အဲ့လိုမျိုးအများကြီးထုတ်ပါတယ်ဟုတ် အခုကပြပလားပြည်တွင်းလား ပြပပါတမီးတို့ထိုင်ဝမ်မိတ်ပါဟုတ်ဟုတ်ကဲ့ ဒီဘာတွေစိုးကျိုးတွေရှိတယ်ဘယ်လိုကောင်းကျိုးတွေရှိတယ် ဒီပကံဆေးရာဒီပကံဆေးစက်ပြားဆိုလို့ရှိရင်ပေါ့နော်သူ့ရဲ့အားသာချက်ကအသီးရွက်တွေကိုပါဆေးလို့ရပါတယ်ဟုတ် ဒီရရ ဒါပြဒီဟာကျတော့ toilet cleaner ပေါ့နော် toilet cleaner ဆိုတော့ तू က toilet တစ်မျိုးတည်းသုံးလို့ရတာမဟုတ်ဘူးရေချိုးခန်းတွေမှာပေါ့နော်ရေချိုးခန်းတွေမှာရေညှိတွေတက်နေရအောင်လဲ तू ကသုံးလို့ရတယ်နှစ်မျိုးသုံးလို့ရတယ်သူ့ရဲ့အစွမ်းထပ်ပုံတွေပေါ့နော်နောက်ပြီးတော့ तू ကလက်တွေကိုလည်းမစားဘူးနောက်ပြီးတော့ကြွေပြားတွေပါလေဟိုစားတာတို့ဘာလို့လက်တွေပေါက်ပြဲခြင်းဘာညာမရှိဘူးယုံကြည်စိတ်ချစွာသုံးလို့ရပါတယ်ဟုတ် နှလုံးတက်တာဘာကြောင့်တက်တာ သူကနှစ်ဘူးတွဲကို1800ရောင်းပါတယ်ဟုတ် တစ်လုံးလည်းမရောင်းဘူး မရောင်းဟုတ်သူကဟိုကလာတဲ့အတိုင်းပဲတမျိုးထိုင်ဝမ်လာတဲ့အတိုင်းဒီနှစ်ဘူးတွဲလာတာပါ နှမျိုးမဟုတ်ဘူးလား1 2မဟုတ်ဘူးလား 1 2မဟုတ်တမျိုးတည်းကိုနှစ်ဘူးပါဟုတ်ကဲ့ပါဟုတ် နှလုံးဝယ်မှာရောင်းမှာတစ်လုံးလည်းဝယ်မရောင်းဘူး မရောင်းခွဲမရောင်း ရောင်းမှာကျေးဇူးပါပဲ ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ် မာလေးတို့ဆိုင်ကဘာပစ္စည်းရောင်းနေတာ တမီးတို့က kitchen မိုင်းဆိုင်ရပေါ့နော်ဟုတ်အသုံးဆောင်နေရောင်းပါတယ် PVC သားနဲ့လုပ်တဲ့ဟိုပေါ့နေရန်ကက်ဗီဒီယိုလေးရောင်းပါတယ်ဟုတ် ဒီပွဲတော်မှာဘယ်လိုဝန်ဆောင်မှုတွေနဲ့ရောင်းချပေးလဲ တမီးတို့အခု promotion နဲ့ 3% 5% ရှာသဖြင့်ပေါ့နော်promotion လေးနဲ့ရောင်းပြီးတော့ရောင်းချပေးပါတယ်ဟုတ် ဘာဈေးနှုန်းတွေကရမ်းဟောလေးရှော့တာနော် ဟုတ်ကဲ့ဒါရကြ omni ပေါ့သူတို့ကမိခိုးညော်ဆုပ်ဆက်တွေပေါ့ဒါရကြဟုတ်သူကကြ ပစ္စည်းကဘယ်နှမျိုးတော့ရောင်းချတာ ပစ္စည်းကတမီးတို့ PVC နဲ့အဓိကကမိဖို့ကြောင့်ပစ္စည်း cabinet တွေပေါ့နော်နောက်ဟိုရေချိုးခန်းသုံးတကားတွေပစ္စည်းတွေအကုန်လုံးမျိုးရောင်းချပေးပါတယ်ဟုတ် ပြည်တွင်းပြည်လားပြပပစ္စည်းတွေလား ယူရီးယားပစ္စည်းတွေပါဟုတ်ကဲ့ယူရီးယားဝင်တာဟုတ် အခုဒီပွဲတော်မှာလာဝယ်မယ်ဆိုရင်အိမ်တွေကိုပို့ပေးဖို့ပြုဖို့ဝန်ဆောင်လုပ်ပေးလား ဟုတ် installation ကတော့ charger တွေအကုန်လုံး translation အကုန်လုံး charger တွေက free ပါဟုတ်ကဲ့ ဆိုင်နာမည်လေးနဲ့လိပ်စာလေးပြော ဟုတ်ကင်းရန်ကွင်း kitchen မှာဆိုင်ရင်ကတော့ဝေဇန်နာလမ်းမပေါ်၄တောင်ကလမ်းမပေါ်မှာရှိပါတယ် orange နဲ့မျက်စောင်းတို့ပေါ့နော်ဟုတ်ဆိုင်ကိုဖုန်းဆက်ချင်တယ်ဆိုရင်တော့01598395ကိုဆက်နိုင်ပါတယ်ဟုတ်ကဲ့ကျေးဇူးပါပဲဟုတ် ကဲညီလေးတို့ဆိုင်မိတ်ဆက်ပေးပါအောင်ဘာတွေရောင်းတာလဲအခုဒီပွဲတော်ကြီးမှာ ဟုတ်ကဲ့ကျွန်တော်ဆိုင်မှာကိုပါဝါလိုက်တီးစုံတစ်ဆောင်ပေါ့နော်ဒါကကျွန်တော်နိုင်ငံမှာပဲပြုလုပ်တယ်ပြီးတော့ဒီကောင်ထူးခြားချက်တွေကဥစားပေါ့တီးစုံဆိုမယ်ဆို1 shop ပါသုံးလို့ရတယ်ဗျသူကရတာလိမ်မော်ရှိတဲ့တက်များဆိုရတာ2မျိုးရှိတယ်ဗျသူကအယောင် ဟုတ်ကဲ့ကမ်မီကယ်ရပါလား ကမ်မီကယ်မပါဘူးခင်ဗျဘာလို့ဆိုကျွန်တော်အယောင် colorless ပဲအယောင်လုံးဝမပါဘူးဗျအယောင်မပါရတော့ကျွန်တော်တို့1 shop သုံးလို့ရတယ်နောက်ပြီးတော့အယောင်မပါတော့ကျွန်တော်ချောင်းဆိုးတာရင်ကျက်တာလည်းမဖြစ်ဘူးခင်ဗျဒါလေးကဟုတ်ကဲ့ပါ အဲ့တော့ဒီတစားမုံကဥပမာရွယ်သုံးမတောက်လို့ရတာ ဟုတ်ကဲ့ရပါတယ်ခင်ဗျဥပမာဥစားစီးရှိုသွေးတိုးရှိတဲ့လူတော်တောက်လို့ရပါတယ်ဘာလို့ကျွန်တော်တို့ကအရှိုနဲ့အငံအောင်လျှော့ထားပေးတယ်ဗျဟုတ်ကဲ့ နန်းတွေကဘာနန်းတွေတော့ အနံ့ကတော့လိမ်မော်ရှိတဲ့တံမြာရှိရတာ2မျိုးထုတ်ထားတယ်ဗျလိမ်မော်ကတော့နည်းနည်းအရှုတက်လေးနည်းနည်းကဲတယ်ဗျတံမြာတော့အချိန်ပတ်နည်းနည်းလေးရောက်တယ်ဗျဟုတ်ကဲ့ပါ အခုကျမ်းမာရေးအတွက်ပဲပေါ့ ဟုတ်ကဲ့သူကကျမ်းမာရေးလဲဟုတ်တယ်နော်ပြီးတော့အားကစားသမားတွေပေါ့နော်ဟိုရွှေတွက်များတဲ့လူတွေပင်ပန်းတဲ့လူတွေပေါ့အဲ့လေးတောက်လို့ရပါတယ်ခင်ဗျ ဒီပွဲတော်မှာလာဝယ်မယ်ဆိုရင်ညီတို့ကဘယ်လိုဝန်ဆောင်မှုတွေလုပ်ပေးလဲ ဟုတ်ကဲ့အခုကျွန်တော်တို့ဝန်ဆောင်မှုတွေနေတော့ဟိုလာဝဲတဲ့လူတွေလက်ဆောင်လေးတွေပေးတယ်တစ်ရှူဘူးလေးတွေပေါ့နော်ကျွန်တော်တစ်စိမ့်လေးပါတဲ့ဟာလေးနောက်ပြီးတော့ဈေးတွေချော့ထားပေးပါတယ်ခင်ဗျဟုတ်ကဲ့ပါ ခုနကမတိုက်ဘူးတာလေ နမူနာလည်းတိုက်ပါတယ်ခင်ဗျခွက်လေးတွေလိုပေါ့နော်နမူနာလေးတိုက်ပါတယ်ခင်ဗျဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျဟုတ်
ရာသီဥတုပူပြင်းလို့ချွေးထွက်များတဲ့အခါအားကစားလို့အားအင်ကုန်ခံသွားတဲ့အခါခန္ဓာကိုယ်မှာဆုံးရှုံးသွားတဲ့ဒီလိုကစားညီမလေးတို့ဆိုင်နာမည်လေးနဲ့ဘာတွေရောင်းနေတာလဲ ဟုတ်တမီးတို့ဆိုင်က Grand Hand Family Company ပါဟုတ်တမီးတို့ဆိုင်မှာကျတော့ဟိုရေခဲတရာတွေမှာထည့်လို့ရတဲ့ဟာလေးတွေနောက်ပြီးတော့အခန်းတွင်းထဲမှာထည့်လို့အမွှေးနဲ့လည်းရာလေးတွေရောင်းတာပါဟုတ်ဒီဘက်မှာဘယ်လိုဝန်ဆောင်မှုတွေရောင်းချပေးလဲတမီးတို့ကျပစ္စည်းလေးရာကျတော့လူတန်းစီ3နိုင်တယ်လေလူတန်းစီ3နိုင်ကတော့လူတိုင်းကျတော့ဝယ်နိုင်တာပေါ့ဟောအဲ့ဒါကြောင့်မလို့အခန်းတွင်းထဲမှာရှိတဲ့ပစ္စည်းလေးတွေကျတော့လည်းပဲအိမ်တိုင်းမှာပေါ့နော်လိုအပ်တယ်ပေါ့အဲ့ဒါလေးတွေကိုတမီးတို့ကဒီဝန်ဆောင်မှုအနေနဲ့ပဲပြောပါတော့အားလေးပဲရောင်းပေးတာပါရှင်ပြည်တွင်းဖြစ်တယ်လားတမီးတို့ထိုင်ဝမ်မှာဟုတ်ထိုင်ဝမ်ဖြစ်ပါဟုတ်ရောင်းရလားဒီပွဲတော့ဟုတ်ကဲ့ရောင်းရပါတယ်ရှင်မစိုးပါဘူးဟုတ်ကျေးဇူးပါကိုတို့ဆိုင်နာမည်လေးနဲ့ရောင်းချတဲ့ပစ္စည်းတွေကိုမိတ်ဆက်ပေးပါဦးကျွန်တော်တို့ C Master ပိန်မှာအင်ဒိုဆေးတွေရောင်းချတာပါခင်ဗျာဒီပွဲတော်မှာဘယ်လိုဝန်ဆောင်မှုတွေရောင်းချပေးလဲကျွန်တော်တို့ကတော့ဒီပွဲတော်မှာပေါ့ဒီအထူးလျှော့ဈေးနှုန်းနဲ့ရောင်းချပေးပါတယ် quality ပစ္စည်းတွေကိုပါဟုတ်ကဲ့ quality ပစ္စည်းတွေဘယ်လိုဟာတွေလဲကျွန်တော်တို့ running ပေးတဲ့ပစ္စည်းတွေပါကျွန်တော်တို့ဒီ external ဆိုကျွန်တော်တို့10 year ပေးတဲ့အားရှိ20 year ပေးတဲ့ပစ္စည်းတွေအဲ့လိုပစ္စည်းတွေကိုကျွန်တော်တို့ဟိုဒီသက်သာလေးနဲ့ရောင်းချပေးပါတယ်ကိုတို့ဆေးတွေကဘာတွေကောင်းဘာတွေကောင်းတော့အဓိကကြာရှည်ခံတာခင်ဗျာကြာရှည်ခံတဲ့ weather resistant ခံနိုင်တယ်အဓိကအားဒါတွေပါခင်ဗျာဘယ်မှာသုံးပြီးပါ external သုံးလို့ရတယ် internal သုံးလို့ရတယ် heavy industry တွေပါသုံးလို့ရပါတယ်ကားတွေပါရင်သောက်တာဆေးတွေအဲ့ဘုံတွေလည်းရှိပါတယ်ကားမှုဆေးတွေပါလည်းရှိပါတယ်အကုန်ရှိပါတယ်ဘယ်ကနေထုတ်လုပ်တာစင်ကာပူမိတ်ပါခင်ဗျဟုတ်ကဲ့ဒီမှာကျွန်တော် progress intertrade ကနေပြီး distributor လုပ်ပါတယ်ခုဒီပွဲတော်မှာလာဝယ်တယ်ငါစားသားပေါ့လေလာဝယ်ဆိုဘယ်လိုဝန်ဆောင်မှုတွေထပ်ပြီး promotion လုပ်ပြီးတယ်ကျွန်တော်တို့က project လိုက်ဆိုရင်တော့ကာလန်ဈေးနှုန်းတွေဖြတ်ပေးတာတွေရှိပါတယ် project ဒီ project သုံးမယ်ကာလန် block ကုန်မယ်ဆိုအဲ့ကကျတော့ဈေးတစ်မျိုးထပ်ပြီးတော့တွက်ပေးပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီမိတ်ဆက်ဖြစ်ပါတယ်လက်ခုပ်လေးဒီကိုပြီးနေပါ